မင်္ဂလာပါရှင်အဆုံးရှိ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါပြောပြပေးမှာကတော့တရုတ်ကိုဗစ်ကာကွယ်ဆေးထိုးထားသူတွေနဲ့ပတ်သက်ပြီးတော့ပါဒီဆောင်မကိုနားထောင်ရင်ဗီဒီယိုရဲ့ညာဘက်အောင်နာမှာရှိတဲ့ Subscribe ဆိုတာကိုနှိပ်ပြီးနောက်ထပ်ဗီဒီယိုတွေတင်ရင်လည်းအတိပေးချက်ရအောင်ခေါင်းပေါင်းပုံစံလေးကိုနှိပ်ခဲ့ပေးပါအောင်နော်ဒီဇင်ဘာဒုတိယပတ်မှာ WHO ရဲ့လက်အောက်ခံအဖွဲ့အစည်းတစ်ခုဖြစ်တဲ့ Strategic Advisory Group for Expert ကထပ်ဆောင်ကာကွယ်ဆေးနဲ့ပတ်သက်လို့ကြေညာချက်တစ်ခုထုတ်ပြန်ခဲ့ပါတယ်။တရုတ်ကာကွယ်ဆေးတွေကိုအားပြုနေရတဲ့မြန်မာနိုင်ငံသားတွေအတွက်တည်ထားတဲ့အချက်ပါ။ထပ်ဆောင်ကာကွယ်ဆေးနဲ့ပတ်သက်လို့တနိုင်ငံနဲ့တနိုင်ငံမတူပါဘူး။တည်တအောင်ပြောရရင်ဖွံ့ဖြိုးဆဲနိုင်ငံဖြစ်တဲ့မြန်မာနိုင်ငံမှာကိုဗစ်ကာကွယ်ဆေးကိုနှလုံးအပြည့်ထိုးထားတဲ့သူကနေပါတယ်။ချမ်းသာတဲ့အမေရိကန်နိုင်ငံမှာတော့တတိယအကြိမ်ထပ်ဆောင်ထိုးဖို့ပြင်းထန်ဆော်ဩနေပါပြီ။သူတို့စီမှာဆက်ဆက်ချင်းတော့ကတော့အသက်ကြီးတဲ့သူယောဂအခန်းရှိတဲ့သူကိုပဲထပ်ထိုးပေးတာပါနောက်ပါကြတော့လူအများနဲ့ထိတွေ့ဆက်ဆံရတဲ့သူတွေကိုပါထိုးပေးပါတယ်ခု Omicron ဗီဇာပြောင်းမျိုးကွဲပေါ်လာတဲ့အခါကျတော့18နှစ်နဲ့အထက်အားလုံးကိုတတိယအကြိမ်ထပ်ထိုးပေးမယ်လို့ကြေညာထားပါတယ်ထပ်ဆောင်ကာကွယ်ဆေးထိုးမထိုးဆိုတာကနိုင်ငံတကာနိုင်ငံချင်းစီရဲ့ကိုယ်မှရှိတဲ့ budget စည်းလုံလောက်မှုစတာတွေကိုပါချိန်ဆထားရပါတယ်WHO ကတော့ထပ်ဆောင်ကာကွယ်ဆေးထိုးတာထက်ကာကွယ်ဆေးလှမ်းခြုံမှုကိုပိုပြီးအာရုံစိုက်ပါတယ် WHO ကတော့ထပ်ဆောင်ကာကွယ်ဆေးထိုးထားတာထက်ကာကွယ်ဆေးလှမ်းခြုံမှုကိုပိုပြီးအာရုံစိုက်ပါတယ်လက်ရှိ data တွေအရလဲကာကွယ်ဆေးလှမ်းခြုံမှုကတော်တော်လေးအားနည်းနေပါသေးတယ်ဒါက Omicron လိုမျိုးနောက်ထပ်ဗီဇာပြောင်းမျိုးကွဲတွေထပ်ထွက်လာစေပြီးနောက်ထပ်လိုင်းတွေကိုထပ်ဖြစ်စေနိုင်ပါတယ်အထူးသဖြင့်ဖွံ့ဖြိုးဆဲနိုင်ငံတွေမှာကာကွယ်ဆေးအပြည့်ထိုးထားတဲ့လူဦးရေကအင်မတန်နည်းနေပါသေးတယ်။လက်ရှိမှာဘယ်သူတွေထပ်ဆောင်ထိုးတင်တယ်လဲ။ပြီးခဲ့တဲ့ဒီဇင်ဘာ9ရက်နေ့က WHO ရဲ့အဖွဲ့တစ်ဖွဲ့ဖြစ်တဲ့ Strategic Advisory Group for Expert ကခုခံအားတုံ့ပြန်မှုမကောင်းတဲ့သူတွေအပါအဝင်ပိုးအသေးကနေလှုပ်ထားတဲ့ COVID ကာကွယ်ဆေးထိုးထားတဲ့သူတွေမှာထပ်ဆောင်ကာကွယ်ဆေးထိုးတင်တယ်လို့အကြံပြုလာပါတယ်။ခုခံအားတုံ့ပြန်မှုမကောင်းတဲ့သူတွေဆိုတာကခုခံအားကြတဲ့ယောဂါတစ်ခုခုဥပမာအိပ်ဆိုင်မှုရှိနေပြီးကာကွယ်ဆေးကိုတာမန်လူတွေလိုတုံ့ပြန်တာမရှိဘဲအန်တီဘော်ဒီအထွက်နည်းတဲ့သူတွေကိုဆိုလိုတာပါလက်ရှိမှာ WHO ကနေအရေးပေါ်အသုံးပြုခွင့်ရထားပြီးပိုးအသေးကနေလှုပ်ထားတဲ့ကိုဗစ်ကာကွယ်ဆေး၃မျိုးရှိပါတယ်တရုတ်နိုင်ငံထုတ် Sinopharm Sinovac နဲ့အိန္ဒိယနိုင်ငံထုတ် Covaxin ပါဒါတွေထိုးထားတယ်ဆိုရင်တော့၆လလောက်နေရင်ထပ်ဆောင်အနေနဲ့တတိယအကြိမ်ထိုးသင့်တယ်လို့အကြံပြုထားပါဗျ။ကာဝယ်ဆေးရဲ့အာနိသင်က၆လလောက်နေရင်တဖြည်းဖြည်းကျလာတယ်လို့ပါ။မြန်မာနိုင်ငံမှာတော့အများစုကတရုတ်ကာဝယ်ဆေးနှစ်မျိုးဖြစ်တဲ့ Sinopharm နဲ့ Sinovac ကိုထိုးထားကြတာဖြစ်လို့၆လပြည့်ရင်ထပ်ဆောင်ထိုးဖို့လိုပါတယ်။ထပ်ဆောင်ထိုးတဲ့နေရာမှာအမျိုးအစားတူတာထိုးလို့ရတယ်လို့မတူတာလည်းထိုးလို့ရပါတယ်။တချို့လေးလာချက်တွေမှာအမျိုးအစားမတူတာထိုးတာကခုခံအားတုံ့ပြန်မှုပိုကောင်းတယ်ဆိုတဲ့အချက်ကိုတွေ့နေရပါတယ်။အိန္ဒိယနိုင်ငံထုတ် Covaxin ကိုတော့ပြင်ပစေယုံစည်းကမ်းတွေမှာထိုးပေးတာကိုတွေ့ရပါတယ်။ဒါထိုးထားရင်လဲ6လပြည့်တဲ့အခါထပ်ဆောင်ထိုးဖို့လိုပါတယ်။ COVID ရှိအနေနဲ့တော့တီးတန့်အကြံပြုထားတာမျိုးမရှိပါဘူး။ Oxford AstraZeneca ရဲ့ formula ကိုယူပြီးအိန္ဒိယနိုင်ငံမှာထုတ်လုပ်ထားတာဖြစ်လို့ပါ။ပိုးအသေးမဟုတ်ပဲ viral vector ကနေထုတ်လုပ်ထားတဲ့ကာကွယ်ဆေးဖြစ်ပါတယ်။လူတိုင်းမဟုတ်ပေမဲ့ခုခံအားကြတဲ့သူတွေဆိုရင်တော့ကိုဗစ်ရှိထိုးထားပေမဲ့လည်း6လပြည့်တဲ့အခါထပ်ဆောင်ထိုးဖို့လိုပါတယ်။ဒီဆောင်မကို Hello Hey Group ကရေးသားတင်ဆက်ထားတာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။